မင်္ဂလာပါရှင်ဒီကနေ့ရရှိလာတဲ့စက်တောင်းစီစင်းနှောင်းဆန်စင်းနှောင်းရွှေစင်းနှောင်းနဲ့ငွေလဲလှယ်မှုစင်းနှောင်းတွေကိုတင်ဆက်ပေးသွားမှာပါပထမဆုံးအနေနဲ့ရန်ကုန်မြို့မှာရောင်းချပေးနေတဲ့စက်တောင်းစီစင်းနှောင်းတွေကိုပြပြပေးသွားမှာဖြစ်ပါတယ်92လီတာကို1985ကျပ်95လီတာကို2080ကျပ်ဒီဇယ်လီတာကို1895ကျပ်ပရမီယာဒီဇယ်လီတာကတော့1985ကျပ်ရှိပါတယ်အခုပြောပြပေးသွားတဲ့စက်တုံးစီဇင်းနှုတ်တွေကတော့ Mass Energy ရဲ့ဒီကနေ့ရောင်းချပေးနေတဲ့ဇင်းနှုတ်တွေပဲဖြစ်ပါရဲ့ရှင်။မြန်မာနိုင်ငံစံတမားကုန်တယ်များတင်ရဲ့ထုတ်ပြန်ထားတဲ့စံတမားဇင်းနှုတ်တွေကတော့ပေါ်ဆန်18ပေါက်တဲ့အကို9500ကျပ်မှ13500ကျပ်ပေါ်ဆန်10တဲ့အကို15500ကျပ်မှ16000ကျပ်ဂျားပြေ10တဲ့အကတော့18000ကျပ်မှ9000ကျပ်ခုနှစ်ရတဲ့အကို9500ကျပ်မှ16500ကျပ်ရက်60ရက်ကတော့9000ကျပ်မှ9200ကျပ်ရှိပါတယ်။တီထက်ရက်တဲ့ကို6000ကျပ်မှ6100ကျပ်ရှိပါရဲ့ရှင်။ဒီကနေ့မနက်ရရှိထားတဲ့ရွှေပေါက်ဈေးကတော့ Academy Mille ချွတ်တရက်သားကို22,900ကျပ်ရှိပါတယ်။ကမ္ဘာရွှေစိန်တုန်းကတော့တအောင်စကို1945ဒေါ်လာရှိပါတယ်။ရန်ကုန်တိုင်းဒေသကြီးရွှေလုပ်ငန်းရှင်များအသင်းရဲ့ဈေးနှုန်းတွေကိုပြောပြပေးခဲ့တာပါ။အပြင်ပေါက်ဈေးကတော့ Academy မိလဲရွှေတကြက်သားကို7,300အထိရှိနေပါတယ်ရှင်စစ်ကောင်စီလက်အောက်ခံဗဟိုဘဏ်ရဲ့ဒီကနေ့မနက်ရရှိထားတဲ့ငွေလဲလှယ်မှုနှုန်းတွေကတော့ American Dollar ကို2100ကျပ်တယူရိုကတော့2254ကျပ်စင်ကာပူကတော့1553ကျပ်မလေးရှားရင်ဂစ်ကတော့456ကျပ်တရုတ်ယွမ်269ကျပ်ဂျပန်ယွမ်ကတော့15ကျပ်ထန်းွေတစ်ပတ်ကို60ကျပ်ရှိပါရဲ့ရှင်အမျိုးသားညွတ်ရဲဆိုရအန်ယူဂျီရဲ့ငွေလဲလှယ်မှုနှုန်းတွေကတော့အမေရိကန်ဒေါ်လာကို2980ကျပ်တယူရိုကို3185ကျပ်စင်ကာပူကတော့2215ကျပ်ထိုင်းဘတ်ငွေကတော့86ကျပ်ရှိပါရဲ့ရှင်ဒီကနေ့ရရှိထားတဲ့စက်တုံးစီစင်းနှုန်းဆန်စင်းနှုန်းရွှေစင်းနှုန်းနဲ့ငွေလဲလှယ်မှုစင်းနှုန်းတွေကိုတင်ဆက်ပေးကြတာဖြစ်ပါတယ်ကျေးဇူးတင်ပါတယ်ရှင်